Hello ladies and gentlemen bang sang my name is Wanfakula and i'm from 72 goder di thing gan ma lo jnaw lo project number 1 go sa me shi ma jnaw ma mongodb ne express js to li la bi wae le no okay aku lo jnaw project number 1 go sa me di project number 1 go jnaw a tutorial list lo name pe tha le tutorial list what application jnaw di saw ma a long a website mo what application le no application ne website ne tacha chi me no me so ma tu no အဲ့တော့ကျွန်တော် project number 1မှာ tutorial list လေးကိုလေ့လာမယ် tutorial list ဆိုတော့ကျွန်တော်ဘာကိုတည်ဆည်နေလဲဆိုတော့ဒီကြီးကျွန်တော် mean stack နဲ့ပတ်သက်တဲ့ဟိုအားလုံးပါဝင်ပြီး full stack မှာဘယ်လိုအလုံးလုပ်လဲဆိုတာတည်ဆည်နေရနော်အဲ့တော့ကျွန်တော် web server ကိုရှာယူမယ် local web server မှာကျွန်တော်ရဲ့ one pages တွေကို client side ကို one pages တွေကို angular နဲ့ရေးထားမယ်နော် ပြန်ကြအောင်က MongoDB ဆိုတာ database လည်းရှိမယ်ပြီးရင် server side အတွက်ကျတော့ကျွန်တော်က server pages တော့မဟုတ်ဘူးဒါပေမဲ့ pages လို့ပဲကျွန်တော်ပြောလိုက်တာ NodeJS နဲ့ ASP.NET Core ပြေးရည်မယ်။အဲတော့ server ကနေပြီးတော့ MongoDB ကနေပြီးတော့ data တွေ request လုပ်မယ်ပြီးရင်ကျွန်တော် client ကိုပြန်ပေးပေးမယ်။ဒါလေးကကျွန်တော်တို့ကဒီ application လေးကိုတည်ဆောက်အောင်ပါ။အဲတော့ name ကောင်းအောင်လို့ကျွန်တော် tutorial list လို့ပေးထားတယ်။သူကတော့ CRUD application လို့ပဲကျွန်တော်ပြောထား။ ကျွန်တော်နားလည်ရမယ်အဲခရူးဆိုတာ create လုပ်မယ် read လုပ်မယ် update လုပ်မယ် delete လုပ်မယ်ပေါ့ခရူး application တွေတကုတ်ဒီဆောင်တာပေါ့နော်အဲတော့ဒီခရူး application ကြီးအဓိကယူရတဲ့ဂျန်ကမေးစွေ database တွေက data တွေကိုဟို create လုပ်တအောင် database ထဲမှာ data တွေဖရီထည့်သွင်းတအောင်ပြန်ဆွဲထုတ်တအောင်ထည့်ပြီးသား data ကို update လုပ်တအောင်ပြီးတော့ပြီးတော့ကျွန်တော် delete လုပ်တအောင်ပြီးရင်ကျွန်တော်အဲ data တွေအားလုံးဆွဲထုတ်လာတဲ့ data တွေကိုအဲဒီ angular js မှာဘယ်လိုပေါ်ပြရမလဲ server နဲ့ client ဘယ်လိုတွဲဖက်ပြီးတော့အလုပ်လုပ်မလဲဆိုတာလေးသိရအောင်နော် class ကတောင်းဖို့လာတဲ့ request တွေသာပါလက်ခံမယ်ပြီးရင်လက်ခံလို့ရရှိတဲ့ချစ်ပုံမှမှုတီးပြီးတော့ database ကို query ဖမ်းမယ်လုပ်ငန်းစဉ်တွေလုံးကြပဲဘောတော့ဒါ၄ကိုမိတ်ဆွေက smooth ဖြစ်ဖြစ်နှားလဲအောင်လို့ကျွန်တော်ရိုးရိုးရှင်းရှင်းပဲကျွန်တော်ညှုတ်ရင်းနေလေဟိုရိုးရှင်းအောင်ကျွန်တော်ရေးပြီးရေးပေးမယ်ဘာလို့လဲတော့လေပညာပြပြရေးလို့ရတယ်ဗျာပညာပြပြရေးတဲ့ခါကျရင်မိတ်ဆွေကိုရှုပ်ချက်ခက်ပြီးတပုံမပေါအောင်ပြောင်းအောင်ဆောင်ကျွန်တော်ဟိုမလိုအပ်တဲ့ပုံတွေအကုန်ထားခဲ့မှာကျွန်တော် နောက်ကြရမယ့်ဆွေကိုတွေ့လိမ့်မယ်နော်နောက်တင်ကလာကြလက်တွေ့ရတဲ့အခါကျအခုကစကျွန်တော်တို့ဒီ software application တွေကို make ဆက်ပေးရအဲ့တော့ဒီ web application မှာပါမယ့် feature တွေက angular js ကိုကျွန်တော်တို့ client side ဖြစ်အသုံးပြုထားတယ် angular js ကို server တော့ pass လုပ်တဲ့အခါမှာလဲ angular js ရဲ့ service technology ပြီးတော့သုံးရတော့ကျွန်တော်က ah node js က server side ဖြစ်တဲ့ node js ကိုလှမ်းပြီးတော့ quest တွေလှမ်းပို့တယ် response တွေလက်ခံနေပေါ့ဗျာနော် service เนาะ angular <laughs> service ကိုအသုံးပြုပြီးတော့ပြီးတော့ angular <laughs> service တွေပါအမသိရင်လည်းကျွန်တော်ပြောခဲ့လို့ပဲကျွန်တော်ရဲ့သင်က angular သင်ခန်းစာတွဲလေ့လာတာတွေเนาะပြီးတော့ node js <laughs> ကိုကျွန်တော် server side မှာအသုံးပြုထားတယ် express js ကို server routing system မှာအသုံးပြုထားလို့ data rendering system mongo db နဲ့တွဲပြီး data rendering system နဲ့တွဲလဲအဲ့ဒီ express app ခံပေါ် express js express js ကိုအသုံးပြုထားတာနော် ပင်းကြတော့အပါအာ Angular Form Module ကိုအသုံးပြုပြီးတော့ form ထဲမှာ user ရိုက်ထည့်တဲ့ data တွေကို app on server side ကိုနိုင်ပြီးလမ်းပို့မယ် node ကို node ကမှ Express ကနေ data တွေကိုယူပြီးတော့ MongoDB ထဲထည့်မိတာတော့ပါတော့ဒါကျွန်တော်အဆုံးအမပြောတဲ့ CRUD system အကောင်ပါမယ်နိနော် Angular ဘက်ကကျရင် jar တော့ဒီ form module ကိုကျွန်တော်တို့ဘောင်းကောင်းကျွန့်ကျွန့်ချင်းအသုံးပြုနည်းပါမယ်အာ form လေ validate လောက်တာတော့ကျွန်တော်ပါဖို့ပြေမစင်စားထားသေးဘူးဒါပေမဲ့ဟိုဘာလို့လဲဆိုတော့ပါလို့လည်းရတယ်လေ project က future data များမှာ website လို့ရှုပ်သွားမှာဆိုတော့ကျွန်တော်ရိုးရိုးနဲ့ရှင်းရှင်းနဲ့အလုတ်ဖြစ်တာလေးကိုပဲလုပ်ပြမယ်နော်။ Okay ပြီးတော့ကျွန်တော် web application ရဲ့အလုတ်လုပ်ပုံတစ်ချက်ဖြတ်ပြအောင်မယ်။ကျွန်တော်က front end မှာ angular js ကိုကျွန်တော်ဆက်တတ်လုပ်ရမယ်။ back end မှာကျွန်တော် node js နဲ့ express js ကိုဆက်တတ်လုပ်ရမယ်။ပြီးရင် mongo db ကိုဆက်တတ်လုပ်ရမယ်။ဆက်တတ်လုပ်ရမယ့်အပိုင်း၃ပိုင်းပါလားနော်။ ပြီးတော့ကျွန်တော်ကဒီမှာ client side ကိုတီးတတ်ပေါ်မှာကျွန်တော် run one မှာเนาะဒီသင်ခန်းစာမှာအဲလိုပဲ server side ကိုလည်းတီးတတ်ပေါ်မှာဥပမာ client side ကဖြစ်တဲ့ angular js က port number 8200မှာ run နေတယ်ဆိုရင် server side က port number ကျွန်တော်3000မှာပေါ်ဥပမာပြရမှာလीနော်အဲတော့ client side နဲ့ server side တီးတတ်လုံးဝခွဲထုတ်ပြီးပြီးရမှာနောက်ပိုင်းကျရင်ကျွန်တော်ဒီ client နဲ့ server side ကိုတွဲပြီးပေါ် number 3000တစ်ခုတည်းမှာပဲအတွဲဖက်အလုပ်လုပ်ပြီးတော့အဲ့ဒီ app.js ရဲ့ route ကိုဟိုဒီ angular အနေနဲ့လဲယူရဲ့ပုံ redundant ပြန်ပြီးတာဝမူတီ vi angular page ရှိကို routing protocol map page ကိုပြောင်းလဲပုံနဲ့ကျွန်တော်သင်ပြပေးမယ်။ဒါပေမဲ့ဒီတင်ကိစ္စမှာတော့ကျွန်တော်တို့က client and server ရဲ့လုံးဝ port တွေ꿰ထုပ်ပြီးလုံးလုံးသွားပါဗျာ။ အဲ့တော့ကျွန်တော် client ဖြစ်တဲ့ angular ကနေပြီးတော့ http request တွေ။ now hyper transport protocol request တောင်းမယ်။အဲ့ဒါဆိုရင်ကျွန်တော်အ request form ကိုတီး database နဲ့ချိတ်ဆက်ရရှိရင်ဒီကျွန်တော် server side ဖြစ်တဲ့ backend အနေပြီးတော့ mongodb နဲ့ချိတ်ဆက်မယ်။ရလာတဲ့ data တွေကို data တွေကို node js ကနေပြီး http response နဲ့ angular ကိုပြန်ပို့မယ်။ okay เนาะအဲ့ဒီ data တွေကကျွန်တော် data transport လုပ်တဲ့ပုံကိုကျွန်တော်ပြောတာ data ရဲ့ကျွန်တော် control flow ပေါ့ဗျာဘယ်လို train ချုပ်လဲဘယ်လိုတွားလာလဲဆိုတော့ပြောပြတာ။လောက်သွားမဲ့ data တွေကကျွန်တော် angular ကနေပြီးတော့ အော် scene ဟို tutorial scene တွေအားလုံးကြည့်တာတော့ tutorial တခုခုဖြတ်တာတော့ tutorial အတက်ထဲတွင်းတာတော့နော်ပြီးတော့ tutorial တခုကိုဟိုထဲပြီးတွင်းပြီးသား tutorial ကိုကျွန်တော်တို့ပြန်ပြူပြင်တာတော့စာဖြစ်အဆုံးကပြောရဲ create crew ပေါ့ဗျာနော် crew ဆိုတာ create and create delete ဟို create insert အဲဒီ delete ပေါ့စာဖြစ်ဒီလုပ်ငန်းစတွေလုပ်သွားပါမယ်နော် Okay လောက်တဲ့ပုံစံလေးကဒီပုံစံလေးပေါ့ အမှားကို response ပြန်ပေးတဲ့ server နေ response ပြန်ပေးတဲ့ data ကို angular ကပြန်ပြီးတော့ data random နဲ့ပြန်ထုတ်ပြီးတော့ user view မှာပေါ်ပြပေးမိတယ်เนาะအဲ့ဒါအားလုံးကိုဒီချက်ချင်းကျွန်တော် minister မှာတည်ထားတဲ့အဖြစ်အဲ minister တကူတုံးတောင်းသွားမယ့်ဆိုပြီးတွေ့နေမယ်အဲ့ပထမအနေနဲ့ကျွန်တော်တို့ကပထမအနေနဲ့မဟုတ် client side ကိုစတာလုပ်တဲ့ခါမှာ angular project စတာလုပ်မယ် angular မှာကျွန်တော် home page ပါမယ်အာ create ဟို tutorial လေးကြီးထည့်တဲ့စာမျက်နှာပါမယ်အကျူတူရီအားလုံးကိုပေါ်ပြတဲ့စာမျက်နှာပါမယ် tutorial ကို edit လုပ်တဲ့စာမျက်နှာပါမယ်เนาะဟုတ်ပြီနော် ခရကန်ကျွန်တော်လက်တွေတိဆောင်းရလဲမိတ်ဆွေတို့ပြအောင်ပါလေနော်အဲကျွန်တော် node.js မှာလည်းကျွန်တော်က node.js ကို server side node.js ရဲ့စတဲ့လုပ်တာတို့ အေဘရဂျီရဆက်တက်လောက်တာရောမွန်ဂိုဒီဘီဆက်တက်လောက်တာရောဒေတာဘေ့ခ်ဝိုင်လောက်တာရော response ကို json data အနေနဲ့ server side ဖြစ်တဲ့ node js ကနေ client side ဖြစ်တဲ့ angular ကို json data တွေပြန်ပို့တာတော့ပါမယ်နော်ပြီးရင်ကျွန်တော်က server နဲ့ client join လုပ်တဲ့နေရာပြီးပါမယ် join လုပ်တဲ့ဆိုတော့ကျွန်တော်ကပုံမှန်အဖြစ်တီးတတ်သည့်အလုပ်လုပ်နေမှာ server နဲ့ client အရာအဲ့ဒါကိုကျွန်တော်ကပြန် join ပေးပြီးတော့အဲစုံအမီ step ပေါ့ full step တစ်ခုဖြစ်သွားအောင်ကျွန်တော်ဖန်တီးတော့ပါမယ်နော်အဲ server က database ရဲ့ data တွေကို generate လုပ်မယ် query type ပေါ်မူတည်ပြီးတော့ और दी एंगुलर ပေးလိုက်တဲ့ query type ပေါ်မူတည်ပြီး database ထဲက data တွေကို generate လုပ်မယ်။ဖြင့်ရလာတဲ့ generate လုပ်တဲ့ data တွေကို JSON response အဖြစ်ကျွန်တော်တို့ဟိုအင်္ဂလာကိုပြန်ပေးမယ်။၎င်းအချိန်မှာမှာအင်္ဂလာကကျွန်တော်က JSON data response တွေကို view ထဲကို view နဲ့ပေါ်ပြပေးမှာက။အဲတော့ကျွန်တော်စမယ်ဗျာနော်ဒီတင်ကန်းစာကိုကျွန်တော်ထည့်ရှင်းရမှာလည်းရှိတယ်။အဲဒါလည်းတင်ကန်းစာ load ရနေတဲ့ရှင်းဝိုင်းမေးစွေကိုပို့ပေးမယ်။အဲတော့နောက်တင်ကန်းစာမှာကျွန်တော်စပြီလက်တွေ့လုပ်ကြမယ်။ Jesus များတဲ့မှာ one for color ပါ။ Centric